ကျွန်တော်ပြည်ဖုံးပါပါခင်ဗျ။အဲကျွန်တော်အပေကံမျိုးကိုရိုက်ဖြစ်တာကတချင်းကနေကျွန်တော်စပြောရမှာပဲ။အဲဒီတချင်းကြီးရဲ့ကျွန်တော်ဆရာရွှေကျော်ရေးပေးထားတဲ့ဒီသူပေးခြင်းနဲ့ message ရှိကွာအရင်ကြီးခြေပြန့်နေအရင်လေးနဲ့တဲ့ဟိုပြီးတော့ဟိုအရင်ပြင်းထန်တယ်ပေါ့နော်။အဲ့ဒီဟိုတချင်းပေါ်စီးမျောတဲ့ခံစားချက်ကပဲကျွန်တော် NTV ပေါ်မှာအများကြီးအမ်မျူစစ်ဗီဒီယိုပေါ်မှာအများကြီးရိုက်ခတ်သွားတာပါခင်ဗျ။ဟုတ်။ဟုတ်တော့ဘလောက်အဲအမှန်တမ်းပြောရရင်ကျွန်တော်ကဒီတချင်းမှာဒီကျွန်တော်တို့တကယ်ကိုတငယ်ချင်းတွေပေါင်းပြီးတော့စိတ်တူကိုယ်တူလူတွေအကုန်လုံးပေါင်းပြီးတော့ဟိုကျဒီပြည်ဦးနေမြို့ကလေးမှာပဲဒီလိုမျိုးကြီးကြီးကျယ်ကြီးရိုက်ပြီးတော့ဖန်တီးနိုင်ခဲ့တယ်။ဟိုကျွန်တော်တို့အများကြီးအခက်အခဲတွေကြော်လွားခဲ့ရတယ်။ဥပမာအဖြစ်တယောက်တည်းမှာပဲတောင်ဝင်း10ခုလောက်စီယူထားရတာ။ဥပမာအဖြစ်ကျွန်တော်ကိုယ်တိုင်တယောက်ဆောင်လုပ်ရတယ်။ကျွန်တော်ကိုယ်တိုင်စတိုရီရေးတယ်တငယ်ချင်းတွေပေါင်းပြီးတော့ကျွန်တော်တို့ကိုယ်တိုင်စတိုရီဘုတ်တွေဆွဲကြရတယ်။ကိုယ်တိုင်အာရိုက်တာလုပ်တယ်။ကိုယ်တိုင်ဒီအဝတ်စားဒီဇိုင်နာတွေပေါင်းပြီးတော့ဖန်တီးကြရတယ်။ဆိုတော့တယောက်ချင်းစီတယောက်ချင်းစီမှာတောင်ဝင်းတွေအများကြီးယူပြီးတော့ယူခဲ့ကြရတယ်။ဆိုတော့အားလုံးရဲ့ဆိုတော့ဒီခင်မင်မှုအားတွေစီးလုံးမှုအားတွေ ਨੇ ပေါင်းပြီးတော့ဖန်တီးခဲ့ကြတဲ့အတွက်ဒီလိုမျိုးကြီးထွက်လာတယ်အဲ့ဒါနဲ့တွေကိုကျွန်တော်အများကြီးချိန်နေနေပါပြီဒီငွေကြီးပတ်စံကိစ္စကတော့အမေရဲ့ producer ဆိုတော့အမေရဲ့တည်ဟုတ်ဟုတ်ကဲ့ဒီတချင်းရဲ့ဟိုပုံစံကရောဒီတချင်း music video ကိုရောဒါဟိုအငင်းပွားပွဲဖြစ်ပါတယ်ဆိုတော့ဒီအငင်းပွားဝယ်ဖြစ်ပြီးသားကိစ္စဆိုတော့အဲ့ဒါကိုလက်ခံထားပြီးသားဆိုတော့ကျွန်တော်ဒီတချင်းပေါ်မှာကြိုက်ချင်းမကြိုက်ချင်းတိုက်ခိုက်ချင်းဟိုလက်မခံနိုင်ခြင်းတွေကိုကျွန်တော်ကအစကတည်းကအကျိုးတွေးပြီးသားပါခင်ဗျ။အဲ့မှာပြောလို့မရအောင်ကျွန်တော်အယံပီတိဖြစ်တယ်အယံပျော်တယ်ကိုဒီကိုစိတ်ခဲမှာခေါင်းထဲမှာပေါ်ထားတဲ့မြတ်မျက်လုံးထဲမှာပုံဖော်ထားတဲ့မြတ်အရာအားလုံးကိုကျွန်တော်တို့ဒီကျွန်တော်လူစုတေးသေးလေးနဲ့ဖန်တီးနိုင်ခဲ့ပါလားဆိုတာပတ်ပီတိကကျွန်တော်ဘာနဲ့မှလဲလို့မရပါဘူးခင်ဗျ။အဲဒေယာမျိုးကလေအဲကျွန်တော်တို့လူတိုင်းခံစားဘူးကြတယ်ဟိုဟာနေရာတိုင်းမှာကြုံခဲ့ဘူးကြတယ်ဟိုနောက်လဲကြုံနေအောင်မဲ့အဖြစ်ပြက်လေးတွေအများနဲ့ပါနေတဲ့အတွက်ဒါကျွန်တော်ကိုယ်တိုင်မှမဟုတ်ဘူးအားလုံးခံစားမှုမဲ့ဟိုခံစားချက်တွေပါပါတယ်ဟုတ်အချင်းမှာတော့ဘယ်လိုပြောမလဲဟုတ်ပါတယ်အဲဒါကျွန်တော်ခုနကပြောသလိုပဲကျွန်တော်တို့တယောက်မဟုတ်တယောက်အများတန်းဟိုဓာတ်ရိုက်မဟုတ်ဓာတ်ရိုက်ဖြစ်စေတွေ့ပိုက်တော်နည်းနဲ့ဖြစ်စေခံစားခဲ့ရတဲ့ခံစားချက်တွေခံစားမှုတွေပောက်ကွဲမှုတွေပါပါတယ်ခင်ဗျအဲကိုတောင်းနဲ့ရိုက်တဲ့အဲတယောက်တည်းဆိုတော့music video လေးကလည်းကျွန်တော်တို့ထုံးစံကျွန်တော်အဖွဲပဲအကုန်လုံးအစားဆုံးဖန်တီးခဲ့တာဖြစ်တယ်ပြီးတော့အဓိကအဲ့ music video အတွက်ကျေးဇူးတင်တာကိုတောင်းကိုတိုင်းကိုကဒီ music video မှာပူပေါင်းပါဝင်ပြီးတော့တချို့ဇာညွန်းတွေမှာဟိုဥမာအဖြစ်ဒီခွေးကလေးကိုခွေးလေးမွေးတဲ့အချိန်မှာဇာညွန်းဆိုရင်အဲဒါသူကချစ်မှာသူ့အမေလည်းဆုံးပြီးသွားပြီအဲဒီဇလန်းထဲမှာပေါ့နော်အမေလည်းဆုံးပြီးသွားပြီချစ်သူလည်းဆုံးချစ်သူကလည်းသူ့လက်စိတ်ဘဝထဲမှာမရှိတော့တဲ့အချိန်မှာဒီခွေးလေးပဲသူကအဖို့ပြုတ်နေရတဲ့အချိန်မှာသူခွေးကလေးကိုလောင်ရင်းနဲ့မထားဘူးကျွန်တော်အပြင်မှာလည်းခွေးမွေးရသူဖြစ်တဲ့အတွက်အိတ်ခမ်းထဲမှာပဲခွေးလေးနဲ့ခွေးကိုတိတ်ချင်တယ်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးဇလန်းလေးတွေကဇာညွန်းလေးတွေကဆက်အကိုကဝင်ပြီးတော့ဟိုဒီပူပေါင်းပါဝင်ပြီးတော့ဖန်တီးပေးပြီးတယ်ပေါ့နော်အဲ့တော့ကျေးဇူးတင်ပါတယ်ဟုတ်ပါဘယ်လိုပြောမလဲခွေထုတ်တယ်ဆိုတာကျွန်တော်တို့အများကြီးစွန့်စားရပါတယ်ဒါဘယ်လိုပြောမလဲကျွန်တော်တို့အစ်စ်တွေနေအနေနဲ့ဆိုရင်ဒါရှုံးမှန်မှန်တည်တည်ရနေထုတ်နေရတဲ့ခေကြီးပေါ့နော်အဲဒါကိုယူသွတ်တဲ့ကိုရှောက်လန်းခဲ့ရတဲ့ဒီလမ်းကြောင်းပေါ်မှာတာဝန်ချေခြင်းနဲ့စိတ်တစ်ခုတည်းနဲ့မှတ်တိုင်တစ်ခုထောက်ဒီတော့စိုက်တာပါအဲ့အတွက်ဟိုတခြားသူတွေရှာမျောလင်းတာထက်ကိုကျွန်တော်ခြေနဲ့နေကိုကျွန်တော်ရပါပြီခွေတိုက်တဲ့ကကျွန်တော်နာမည်ပဲပေးထားပါတယ်ပြည်ဖုံးမော်ပါပဲအဲဘယ်လိုဖြစ်လဲဆိုတော့ကျွန်တော်အရင်ကြိုက်တဲ့ international အဆိုတော်တွေကသူတို့ခွေထွက်ပြီဆိုရင်သူတို့ပထမဆုံး album တွေမှာသူတို့နာမည်ပဲပေးရလေအဲအဲ့ဒါကြောင့်သူတို့ယူသွတ်လို့ဟုတ်ကျေးဇူးပါ